မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ TVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းနဲ့ကမ္ဘာသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာရခိုင်ပြည်နယ်မောင်နှောခရိုင်အုပ်ချုပ်ရေးမှူးနဲ့လက်ထောက်ညွှန်ကြားရေးမှူးတို့အပါအဝင်စစ်ကောင်စီလက်အောက်ခံဝန်ထမ်းတချို့ဟာဧပြီလ5ရက်မနေ့ပိုင်းကလက်နက်တွေနဲ့အတူထွက်ပြေးသွားတယ်လို့ဒေသခံတွေကပြောပါရယ်တိုက်ပွဲပြင်းထန်နေတဲ့မောင်တောမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကထွေအုပ်အပါအဝင်စစ်ကောင်စီလက်အောက်ခံဝန်ထမ်းအချို့ကိုကာကွယ်ပေးနိုင်တာမရှိတော့တဲ့အတွက်အခုလိုထွက်ပြေးသွားတာလို့ဆိုပါရယ်ခရိုင်အုပ်ချုပ်ရေးမှူးဦးနဲ့ဦးနဲ့လက်ထောက်ညွှန်ကြားရေးမှူးဦးကျော်စောအေတို့မှပစ္စတိုတွေပါသွားတယ်လို့သိရပြီးဘယ်ကိုပြေးသွားကြတယ်ဆိုတာကိုမသိရဘူးလို့မောင်တောမြို့ကန်ကပြောပါရယ်လက်ရှိအချိန်မှာစစ်ကောင်စီတပ်ရဲ့အုပ်ချုပ်ရေးမှူးတွေထွက်ပြေးသွားတဲ့အတွက်မောင်တောမြို့မှာစစ်ကောင်စီအုပ်ချုပ်ရေးရပ်တန့်သွားပြီလို့နောက်ထပ်မောင်တောမြို့ကန်တဲ့ကပြောပါရယ်မောင်တောမြို့နယ်ကျိန်ချောင်းနခခခုနှစ်ကိုရခိုင်တပ်တော်ဘက်ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပြီးမြို့နယ်အတွင်းမှာစစ်ရေးပြင်းထန်နေကြတာဖြစ်ပါရယ်ပြီးခဲ့တဲ့ဧပြီလ3ရက်ကလည်းတန်ကုန်းမြို့မှာရဲစခန်းမူဒူရဲမူစမ်းညွန့်ဟာစခန်းကနေထွက်ပြေးသွားခဲ့တယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းတင်သားရွာအနီးမှာစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပြီးတင်သားရွာကဒေသခံ1000ကျော်ဟာဘေးလွတ်ရာနေရာတွေမှာတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါရယ်။ဧပြီလ6ရက်မနက်ပိုင်းကကျန်းသာကျေးရွာဘက်ကနေစစ်ကောင်စီပူးပေါင်းအဖွဲ့တွေကတင်သားရွာအလဲခုံတောတိုက်ဘက်ကိုစစ်ကြောင်းထုတ်ခဲ့ရာတင်သားရွာအရှေ့ပိုင်းငအင်းစတင်ကျောင်းအနီးမှာတိုက်ပွဲတွေဖြစ်ပွားနေတာပါစစ်ကောင်စီရဲ့စစ်ကြောင်းကြောင့်တင်သားရွာအပါအဝင်ကြောက်ဖူးရွာငအင်းတောတိုက်ကဒေသခံတွေအပါအဝင်ဒေသခံ1000ကျော်ဟာတောတောင်နေတဲ့နီးစပ်ရာတခြားကျွရွာတွေဘက်မှာထွက်ပြေးတိမ်းရှောင်နေကြရတာပါအဲ့ဒီစစ်ကြောင်းထုံးမှုနဲ့ပတ်သက်ပြီးကျန်းသာကျွရွာကစစ်ကောင်စီနဲ့နီးစပ်သူတဦးကို DVB ကဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးခင်ဗျာစိန်လုံဗျူဟာကုန်းကထွက်ပြေးတဲ့ဗျူဟာမူနဲ့အဖွဲ့ကိုဖမ်းဆီးနိုင်ခဲ့တယ်လို့မမမြွနယ်ကတပ်စခန်းအများစုကိုလည်းထိန်းချုပ်ထားနိုင်ပြီလို့ KIO ဘက်ကပြောပါရယ်ထအောင်သတင်းပေးပို့ထားပါရယ်ခင်ဗျာဗမော်ခရိုင်မမမြွနယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့အကြီးဆုံးဗျူဟာကုန်းဖြစ်တဲ့စိန်လုံဗျူဟာကုန်းကို KIO နဲ့ပူးပေါင်းတပ်တွေကပြီးခဲ့တဲ့ ABDN နေ့မှာသိမ်းပိုက်နိုင်ခဲ့တာဖြစ်ပြီးစစ်ကောင်စီရဲ့ဗျူဟာမူနဲ့တပ်ဖွဲ့ဝင်တချို့ကတော့ထွက်ပြေးသွားခဲ့တာပါသူတို့တွေကဗျူဟာမူနဲ့တပ်သားတချို့ကတော့ဧပြီလ6ရက်နေ့ကမုံမမြွနယ်ထဲမှာပဲဖမ်းဆီးနိုင်ခဲ့တယ်လို့ KIO သတင်းပြန်ကြားရေးတာဝန်ခံပုံမူကြီးနော်ဘူးကပြောပါတယ်။ဟုတ်ကဲ့မနေ့ကပါဒီဘက်ကနေထွက်ပြေးတဲ့တချို့ယူဟာမူတဲ့ဒီလာတဲ့သူတွေပေါ့နော်။ဖမ်းလို့ဖမ်းရတယ်ပဲတတ်ပြပါလား။ဟုတ်ကဲ့ပါ။ဖမ်းဆီးရမိတဲ့သူအရေးတော့ကတော့တိကျမသိရသေးဘူးလို့ဆိုပါတယ်။စင်းလုံးဗျူဟာကုန်းဟာမုံမောက်လွယ်ကျဲလမ်းမိုက်မှာအကြီးဆုံးဗျူဟာစခန်းဖြစ်ပါတယ်။လက်ရှိမှာတော့မုံမောင်းမြို့နယ်အတွင်းစကန်းကြီးတွေပါဝင်အများစုကတော့ KIA ဘက်ကတင်ပိုက်ထားနိုင်ပြီးကြံရှိနေတဲ့တပ်စခန်းငယ်တချို့ကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ဗိုလ်မှူးကြီးတော်ဘူးကပြောပါတယ်။အဲ့ဒါအလုပ်ကျင်းလာတဲ့နေသားတော့မဟုတ်ပါဘူး။တမတိတယ်နော်။ကျွန်တော်အဲ့တော့အဲ့ဒီတပ်စခန်းငယ်လေးတွေတက်ချာပါပါ။များပိုင်းကတော့ကျင်းလာတဲ့နေသားရှိပါပြီ။မုံမောင်းမြို့ပေါ်မှာတော့တိုက်ပွဲပေါ်ဆောင်မှာမဟုတ်ဘူးလို့လည်းဗိုလ်မှူးကြီးတော်ဘူးကပြောပါတယ်။လိုက်စားဝင်ချင်မှာလဲစစ်ကောင်စီတပ်စခန်းတချို့ကျန်နေသေးပြီးအဲဒီစခန်းတွေကိုလည်းဆက်လက်တိုက်ခိုက်သွားမယ်လို့ဆိုပါတယ်။ဧပြီလ9ရက်နေ့မှာတော့တိုက်ပွဲကညှိနှိုင်းနေတယ်လို့သိရပါတယ်။ဗျူဟာမှုဖမ်းဆီးခံရတဲ့အခြေအနေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့ဆက်သွယ်မေးမြန်းနေဆဲဖြစ်ပါတယ်။ကျွန်တော်ထားအောင်ပါ။မန္တလေးပြည်ကြီးတခုမြို့နယ်ကစက်ကူဆက်ယုံနဲ့မကွေးတိုင်းမကွေးမြို့ကကော်ဆက်ယုံဝန်ထဲမှာမိလာမှုတွေဖြစ်ပွားခဲ့တယ်လို့မြို့ကလူမှုကွန်ရက်အသင်းတွေကပြောပါတယ်။ပြည်ကြီးတကောမြို့နယ်ငွေတော်ကြည်ကုန်းရက်ကွက်ကစက်ကူဆက်ယုံမှာဧပြီလ9ရက်မနေ့အစောပိုင်းတနင်္လာကမိလာမှုဖြစ်ပွားခဲ့တဲ့အတွက်ပေ60ပေ100လောက်ရှိတဲ့စက်ကူဂိုဒေါင်အဆောက်အုံနှလုံးနဲ့တူလောင်ထားတဲ့ကုန်ချမ်းတွေပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။လောင်စာအားကောင်းနေတာကြောင့် level 1ရင်အုပ်စုတွေစင့်ခေါ်ငိမ့်တက်ခဲ့ကြရပြီးမနေ့3နာရီလောက်မှာမိထိန်နိုင်ကမနေ့3နာရီခွဲအချိန်မှာမိငိမ့်သွားခဲ့ပါတယ်။မကွေးမြို့နယ်တင်ကြားရေးစေယုံလန်းကကော်ဆက်ယုံဝန်ထမ်းမှာလည်းဧပြီလ6ရက်နေ့လယ်တနင်္လာကျော်ကတော်မီရှိုးရာကနေစုပုံထားတဲ့ကော်ပစ္စည်းတွေကိုမိကူးဆက်ခဲ့ပြီးမိလာမှုဖြစ်ပွားခဲ့တယ်လို့မကွေးမြို့နယ်မိသက်တပ်ဖွဲ့ကပြောပါရယ်မိလာမှုနေရာကိုမကွေးမြို့နယ်အတွင်းကမိငိမ့်တပ်ရင်9စီရေတပ်ရင်တွေနဲ့လာရောက်ငိမ့်တက်ခဲ့ကြပါရယ်မိလာမှုကြောင့်လူထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့သိရပြီးတော့မိသက်နဲ့အရက်ဖက်ပူပေါင်းငိမ့်တက်ခဲ့တာကြောင့်နေ့လယ်2နာရီကျော်မှမိငိမ့်သွားခဲ့တယ်လို့သိရပါရယ်ခင်ဗျာရှမ်းပြည်နယ်တောင်ကြီးမြို့ရောရက်ွက်22ခုကိုစစ်မှုထမ်းခွင့်ဆိုင်ငံ့မှုစစ်ကောင်စီတပ်ကရက်ွက်တစ်ခုကို3300ကောက်ခံထားတယ်လို့ရက်ွက်နေပြည်သူတွေရဲ့ပြောပြကြရသိရပါဗျ။ရက်ွက်တချို့မှာမတ်လကလေးကအပီးသက်ကောက်ခံတာတွေရှိပေမဲ့တချို့ရက်ွက်တွေမှာတော့အုတ်ချုပ်ရမှုနဲ့ပြည်သူတွေညှိနှိုင်းနေဆဲဖြစ်တဲ့အတွက်ဧပြီလအကုန်မှာအပီးသက်လုဆောင်သွားမယ်လို့ဆိုပါဗျ။တ
တအိမ်ကိုတသိန်းထည့်ရင်ရက်ွက်ထက်ကကလေးတွေနဲ့မဲပေါပီတာကလေးတွေလည်းမသွားရတော့ပဲလူစားလဲပေးမယ်လို့အုတ်ချော်ရီမူတွေကပြောကြောင်းဖျားဖြူရက်ွက်နည်းမြစ်တကမြို့ကံမြို့သမီးကပြောပါရယ်တောင်ကြီးမြို့နယ်ပြည်သူတို့ကလကြံကာလအတွင်းမှာစစ်မှုထမ်းစရိတ်မဖြစ်မနေပေးဆောင်မှုတတ်မှတ်ထားတဲ့အပြင်စစ်မှုထမ်းခေါ်ယူမဲ့အချိန်တိုင်းအခုလိုဆက်လက်ကောက်ခံသွားမှာလို့လည်းအုတ်ချော်ရီမူတွေကအစည်းအဝေးတွေမှာပြောဆိုထားပါရယ်အစကစစ်မှုထမ်းသွားတဲ့သူတွေကိုထောက်ပံ့ပေးဖို့ဆိုပြီးကကနောက်မှလူစားလဲပေးမယ်လို့ထပ်ပြောလာတာဖြစ်ပါတယ်။အခုတတော့အတွက်ထည့်ပေးပြီးရင်ထပ်ထပ်ပြီးထည့်ပေးရမယ်လို့မြို့မရက်ွက်ကကိုရိုင်းကြုံတွေ့ရသူတွေကလည်းပြောပါတယ်။တောင်ကြီးမြို့မှာစစ်မှုထမ်းယာယီဆိုင်ငံ့မှုကောက်ခံနေတာအပြင်တကြံပွဲအတွက်လည်းရဲတွေကအရက်ဝက်နဲ့တိန်တဆင်းအလူငွေကောက်ခံတာတွေရှိနေတယ်လို့သိရပါတယ်ခင်ဗျာ။ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။